ကျွန်တော်တို့ရှေ့ရဗီဒီယိုမှာ camera raw filter တွေကကျွန်တော်တို့ဒီ tools လေးတွေအကြောင်းရသွားပြီဆိုလို့ရှိရင်ကျွန်တော်တို့အခုဗီဒီယိုမှာဒီ camera raw filter ထဲမှာရှိတဲ့ setting လေးတွေပေါ့နော်ကျွန်တော်တို့အရောင်ချိန်နဲ့အပိုင်းအလင်းမောင်ချိန်နဲ့အပိုင်းလေးတွေပို့ပြီးတော့ကောင်းသွားအောင်ကျွန်တော်တို့တည်ထားမယ့် setting လေးတွေကိုကျွန်တော်ပြောပြပါမယ်ဆိုတော့ကျွန်တော်တို့ Photoshop ထဲကိုသွားပြီးတော့ကျွန်တော်တို့ပုံတစ်ပုံဖွင့်လိုက်မယ်ဆိုတော့ကျွန်တော်ရဲ့ဒီ computer ထဲကိုသွားလိုက်မယ်ဒီထဲကိုသွားလိုက်မယ်အဲ့တော့ photo folder ထဲကိုသွားမယ်ပြီး all wallpaper ထဲမှာကျွန်တော်ပုံတစ်ပုံရွေးလိုက်မယ်ပေါ့နော်ထားတော့ကျွန်တော်ဒီပုံလေးထည့်လိုက်မယ်နော်ပြီး open အောင်နှိပ်လိုက်မယ်အဲ့တော့ကျွန်တော် Photoshop ထဲကိုဓာတ်ပုံလေးပွင့်လာပြီဆိုရင်ကျွန်တော်ဘယ်ကိုသွားမလဲဆိုတော့ filter တွေကကျွန်တော်တို့အဲ့မှာ camera raw filter ပေါ့နော် keyboard ကနေနှိပ်မယ်ဆိုရင် control shift a ကိုနှိပ်လိုက်လို့ရပါတယ် sorry ကျွန်တော်မှာ key magic ကြီးပွင့်နေနော်အဲ့တော့ key magic ပွင့်နေကျွန်တော်တို့ camera raw filter တွေကိုဝင်လို့အဆင်ပြေမှာမဟုတ်ပါဘူးအဲ့တော့ control shift e နော်ကျွန်တော်ပြန်နှိပ်လိုက်မယ်မရလို့ရှိရင် filter ရဲ့ camera raw filter ကိုနှိပ်လိုက်ပါခဏလေးတော့စောင့်ပေးရတယ်နော်တခါလေးကြာလို့ရှိရင်အဲ့တော့ကျွန်တော်တို့ဒီမှာပထမဆုံး setting ပေါ့နော်ပထမဆုံး setting ကတော့ basic ပေါ့ basic ကကြတော့ကျွန်တော်တို့အလင်းမောင်ပိုင်းနေပြီးတော့ဒီ temperature လို့ခေါ်တဲ့အပူချိန်ပေါ့နော်အဲကျွန်တော်တို့ပုံတစ်ပုံပူတဲ့ဘက်ကိုရောက်သွားစေချင်လားအေးတဲ့ဘက်ကိုရောက်သွားစေချင်လားဒါတွေချိန်လို့ရတယ်အဲ့တော့ကျွန်တော်တို့ခုမှစတုံးနေဆိုလို့ရှိရင်ကျွန်တော်တို့အခုဒီ basic ပိုင်းမှာချိန်ရမယ့်ဟာတွေကိုကျွန်တော်တို့ကmanual ဆိုတော့ကိုယ်တိုင်ချိန်တာပေါ့နော်အဲ့တော့ manual မချိန်တတ်သေးဘူးဆိုလို့ရှိရင်ကျွန်တော်တို့ auto နဲ့နေတော်အဆင်ပြေပါတယ်ဟုတ်ကဲ့နော် auto ဆိုလို့ရှိရင် तू ကအလင်းဆိုအလင်းအမောင်သူအချိုးကြကြလေးဟိုတခါလေးချိန်ပြီးသွားတယ်ပေါ့အဲ့အတွက်ကြောင့်ကိုက manual မကျွမ်းသေးဘူးဆိုလို့ရှိရင်ဒီ auto ပေါ့နော် auto သုံးလို့ရတယ်အဲ့ auto လည်းအထင်မသေးပါနဲ့အဲ့ auto ကအရန်ကောင်းတဲ့ tools တွေမှာပါတယ်ပေါ့နော်အဲ့တော့ကျွန်တော်နှိပ်ကြည့်လိုက်မယ်ဒါမပြင်ခင်ပုံနော်ကျွန်တော် auto နှိပ်ကြည့်လိုက်မယ်ပုံကပို့ပြီးတော့ကြစ်လေးဖြစ်သွားတယ်ပြီးတော့အယောင်လေးလည်းပို့ပြီးတော့ကြည့်ကောင်းသွားတယ်အဲ့တော့ auto နှိပ်ပြီးတိုင်းကျွန်တော်တို့အရင်ကောင်းသွားတယ်လို့မဆိုလို့ဒါပေမဲ့ကိုက manual မကျွမ်းသေးတဲ့အချိန်တွေမှာ auto တော်တော်လေးသုံးလို့ရတယ်အဲ့တော့ auto နှိပ်ပြီးတော့မှကျွန်တော်တို့အလင်းမောင်အားနဲ့အလင်းမောင်ပြန်တင်တာ short တာတွေပြန်ပြီးတော့လုပ်လို့ရတယ်ပေါ့နော်โอเคနော်ဒါဆိုလို့ရှိရင် auto ကိုစမ်းပြီးသုံးကြည့်ပါကိုရိုက်ထားတဲ့ဓာတ်ပုံလေးတွေအလင်းမောင်ဒီ camera raw filter ထဲမှာချိန်နေတယ်ဆိုရင် auto လေးကိုအရင်နှိပ်ကြည့်ပါနှိပ်လိုက်လို့ပုံကအရန်မှောင်သွားတာတို့ရန်လင်းသွားတာမျိုးဆိုလို့ရှိရင်တော့ကိုတိုင်းအလင်းမောင်လေးပြန်ပြီးတိုး short လုပ်ကြည့်ပါနော်အဓိက auto နဲ့တွဲတော့မှတခြားမရှိဘူးကျွန်တော် H4 ရှာရှိမယ်ပြီး temperature ရှိမယ်ပေါ့နော်အဲ့တော့ temperature ကကျွန်တော်ဒီဘက်ကိုသွားမယ်ဆိုလို့ရှိရင်ပုံကပူတဲ့ဘက်ကိုသွားပြီးတော့ကျွန်တော်တို့ဒီဘက်ကိုသွားမယ်ဆိုလို့ရှိရင်ပြားတဲ့ဘက်ကိုသွားပြီးတော့ပုံကအေးတဲ့ဘက်ကိုသွားပါတယ်အဲ့တော့ကိုကပုံတစ်ပုံပူတဲ့ဘက်ကိုသွားခြင်းလားအေးတဲ့ဘက်ကိုသွားခြင်းလားကိုကစဉ်းစားပြီးတော့ဒီမှာ2 shot လုပ်လို့ရတယ်ပုံမှန်ဆိုတော့0ထားပေးရမှာပေါ့နော်အောက်ကတင်းရကြတော့ကျွန်တော်တို့အယောင်ကိုစိမ့်အောင်တန်းသွားတာတို့ပိုင်အောင်ပဲတော့တန်းတော့လောက်တာပေါ့နော်ပုံမှန်အပြင်ဒီကောင်တော့ကစားလေးမရှိဘူးဒီကောင်မသိလေရတယ်ပေါ့နော်ဆိုတော့ဒီကောင်ကိုကျွန်တော်ပုံမှန်တိုင်း0ပဲထားလိုက်မယ်ဒီကောင်အဓိကအရင်မကြည့်ဘူးနော်အဲ့တော့ကျွန်တော်တို့ Sona Auto နှိပ်ထားတယ်ပုံမှန်တိုင်းပြန်ထားခြင်း default နှိပ်လိုက်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ white balance ရှိတယ် white balance ကကျွန်တော်တို့အပေါ်မှာ white balance 2ကိုယူပြီးတော့ဒီပုံမှာဒီအလင်းမောင်အရောင်လေးမှန်သွားအောင် white balance 2နဲ့ချိန်လို့ရတယ်လို့ auto လည်းရှိတယ် auto နှိပ်လိုက်ရင် white balance ကိုသူက auto ချိန်ပေးသွားမယ်ပေါ့အဲ့တော့ဒါက white balance auto ချိန်ပေးတဲ့ setting လေးပါဒီပုံမှာဆိုလို့ရှိရင်ပုံကအပူပိုင်းကိုပူသွားထားတာတွေ့ရလိမ့်မယ်ဟုတ်ပြီနော်အဲ့တော့ပုံမှန်တိုင်းပြန်ထားခြင်းနဲ့ဆိုရင် custom ထားလို့ရတယ်ဒါမှမဟုတ်လို့ရှိရင် S shoot ဆိုတာတော့ကျွန်တော်တို့ကိုတိုင်းနှိပ်ပေးတာပေါ့နော်ဒီမှာ S shoot ထားပြီးတော့ဒီမှာ white balance 2ကိုယူပြီးသွားရင်ပုံရဲ့အလင်းဆုံးနေရာကိုထောက်လိုက်မယ်ဆိုရင်ကျွန်တော်တို့ပုံက white balance ချိန်ပြီးသားဖြစ်သွားပါလိမ့်မယ်သူကတဘာဝမကျတဲ့အဖြူနေရာတွေသွားနှိပ်လို့တော့မရဘူးနော်အဲ့တော့ဒီမှာဆိုထောက်လိုက်ရင်လည်းပုံကအပူရပိုင်းကိုပို့ပြီးတော့သွားထားတာတွေ့ရပါလိမ့်မယ်ဒါဆိုရမယ်နော်ဒါဆိုကျွန်တော်တို့ white balance ချိန်တဲ့အခါမှာ S shoot ကကြတော့ကိုထောက်ပြီးတော့ white balance ချိန်တာ auto ကကြတော့သူ auto ချိန်ပေးတာပေါ့နော်အဲ့တော့ကိုက manual ချိန်မယ်ဆိုရင်တော့ custom ထားတာကောင်းတယ်နော် custom ထားတာကောင်းတယ်ကျွန်တော်ဒီမှာ control Z ပြန်နှိပ်လိုက်ပုံမှန်တိုင်းလေးရတော့เนาะအဲ့တော့ကျွန်တော်တို့ကဒီပုံကိုကျွန်တော်တို့အလင်းမောင်အယောင်နေအားလုံးကိုချိန်မယ်ဆိုလို့ရှိရင်တော့ white balance မှာ manual custom ထားတာပိုကောင်းပါတယ်အဲ့တော့ဒီပုံကိုကျွန်တော်တို့ white balance ထောက်ပြီးတော့ကျွန်တော်တို့ချိန်နေတယ်ဆိုလို့ရှိရင်ဒီမှာ S shoot ကိုထားမယ်ပြီးရင်ဒီ white balance 2ကိုယူပုံရဲ့အဖြူဆုံးနေရာမှာတစ်ချက်တောက်ပေးရပါမယ်เนาะ
auto change နေဆိုတော့ဒီက auto ထားပေးပါเนาะ custom change เนาะဒါ custom တော့ကိုယ့်အကူချိန်တာပေါ့เนาะအဲ့တော့ okay ဟုတ်ပြီဒါဆိုကျွန်တော်ဒီမှာ0ပြန်ထားလိုက်မယ်เนาะပုံမှန်ဆိုတော့အကုန်လုံး0ဖြစ်နေရပါမယ်အဲ့တော့ h voucher ကျွန်တော်ရှေ့မှာလည်းပြောခဲ့တယ်ကျွန်တော် auto နှိပ်လိုက်လို့တကယ်လို့ဒီပေါ်အရင်မှောင်ရတယ်ဆိုလို့ရှိရင် h voucher အလင်းကိုကျွန်တော်တို့တင်ပေးလို့ရပါတယ်အဲ့တော့အလင်းတင်တဲ့အခါမှာသတိထားပါကျွန်တော်အရင်တင်လို့မရဟုတ်ပြီเนาะပြီးတိန်နေပါနေတာဖြစ်တဲ့အတွက်ဒီမှာဆိုလို့ရှိရင်တိမ်မှာရှိတဲ့သူ့ရဲ့ detail အချက်လက်လေးပါမြင်အောင်ပေါ်အောင်ကြည့်ကောင်းကျွန်တော်လုပ်ရပါတယ်ဒီလိုဆိုလို့ရှိရင်အခုဒါကြီးကိုဒါဆွတ်တင်လိုက်တဲ့အခါမှာတိမ်နေရမမြင်ရတော့တိမ်နေရဲ့သူ့ရဲ့အသေးစိတ်ပုံလေးတွေမမြင်ရတော့အဲ့တော့အလင်းမောင်ချိန်တဲ့အခါမှာတားကြီးတိုးစရာမလိုဘူးအဲ့တော့အနေတော့လောက်ပဲเนาะအနေတော့လောက်ပဲကျွန်တော်နည်းနည်းလေးတင်ကြည့်လိုက်ဒါဆိုတားကြီးများပါပြီဒီလောက်ဆိုအနေတော့ပဲဆိုတော့ကျွန်တော် preview ဖြုတ်ကြည့်မယ်ဒါကမပြင်ခင်ဒါပြင်ပြီးပေါ့ auto နဲ့ပဲပြင်တာเนาะအဲ့ဒါမှကျွန်တော်အလင်းမောင်ကစားပေးလိုက်တာအဲ့တော့ contrast ကလည်းကျွန်တော်ရှေ့မှာပြောခဲ့တယ်အလင်းနဲ့အမောင်ကိုချိုးကြကြလေးတင်ပေးတာပေါ့เนาะအဲ့တော့ပုံတစ်ပုံပို့ပြီးတော့ကြီးကြီးလေးလေးဖြစ်သွားခြင်းနဲ့ဆိုလို့ရှိရင် contrast ကိုကျွန်တော်တို့တင်ပေးရတယ်ဆိုတော့ဖွက်တဲ့တိန်เนาะကျွန်တော်ဒါနည်းနည်းလေးထပ်တင်ကြည့်မယ်ဒီမှာဆိုရင်အကုန်လုံးရဲ့ဒီ detail လေးတွေပေါ့เนาะ detail ဆိုတာတော့ပုံတစ်ပုံမှာရှိတဲ့ဒီကြောက်တုံးဆိုလဲကြောက်တုံးရဲ့အဓိကအသေးစိတ်နေရာလေးတွေရေမှာဆိုရင်လည်းရေရဲ့လှိုင်းအတွတ်နေရာလေးတွေ detail လေးတွေပေါ့เนาะဒါတွေအားလုံးအသေးစိတ်မြင်ရတော့ပါလိမ့်မယ် contrast တင်လို့ရှိရင်အဲ့တော့ contrast ချကြည့်လိုက်ပုံကဖွဲ့တဲ့တိတ်ဖြစ်သွားပါဟုတ်ပြီเนาะအဲ့တော့ကျွန်တော်တစ်ခေါင်လေးကိုနည်းနည်းလေးတင်ကြည့်လိုက်ဘယ်လောက်ထားမယ်ဆိုတော့မျိုးမရှိဘူးအနည်းဆုံးကြည့်ကောင်းပြန်ပါเนาะကြည့်ကောင်းပြန်ပါဒီမှာဆိုလို့ရှိရင်ကျွန်တော်48လောက်ထားကြည့်လိုက်မယ်ဒါဆိုရင်ပုံကတော်တော်လေးကြည့်လေးဖြစ်သွားပြီးတော့ကြည့်ကောင်းသွားပါပြီအဲ့တော့ highlight ကကြတော့ကျွန်တော်အလင်းကျနေတဲ့နေရာလေးပေါ့နော်အဲ့တော့ကျွန်တော်တို့တစ်ခါကျဓာတ်ပုံရိုက်လိုက်တဲ့အခါမှာပုံကအရင်လင်းသွားတဲ့နေရာတွေရှိမှာပေါ့နော်ဥပမာကိုကလူပုံရိုက်လိုက်လို့ရှိရင်နောက်ကတိမ်ကြီးကသူ့ရဲ့တိမ်အချက်လက်တွေဟို detail လေးတွေမမြင်ရတော့ဘဲနဲ့တိမ်ကြီးကလုံးဝဖြူစွတ်စွတ်ကြီးဖြစ်သွားတာမျိုးရှိတယ်အဲ့ဒါမျိုးဆိုကျွန်တော်တို့ highlight ကို short ချပေးခြင်းအပြင်ဒီတိမ်တွေမှာရှိတဲ့အချက်လက်လေးတွေ detail အချက်လက်လေးတွေကိုကျွန်တော်တို့ပြန်ပြီးတော့စိတ်လို့ရတယ်ပြန်ဖော်လို့ရပါတယ်အဲ့တော့ကျွန်တော်ဒီကောက်နည်းနည်း short ချလိုက်ရင်တိမ်လေးတွေနည်းနည်းလေးပို့ပြီးတော့ဟိုပုံပေါ်လာတာတွေ့ရလိမ့်မယ်နော်ကျွန်တော်ဒီကောက်တင်ကြည့်လိုက်ရင်တိမ်ကြီးကလုံးဝဖြူသွားပါနော်အဲ့တော့အဓိက highlight ကအလင်းရှိတဲ့နေရာတို့အဓိကတိုးတာတို့ short တာတို့လုပ်တဲ့ခါမှာသုံးပါတယ်ကျွန်တော်ဒီကောက်လေးနည်းနည်းလေးချလိုက်မယ်တိမ်လေးကိုကြည့်ကောင်းပါโอเคဒီလောက်ဆိုအဆင်ပြေပါတယ်ဟုတ်ပြီနော်ပြီး share တို့ဆိုတာတော့ကျွန်တော်တို့ပုံတစ်ပုံမှာအရေးကြနေတဲ့နေရာတွေကိုကိုကဖော်ခြင်းတဲ့အခါမှာသူ့တန်ဖိုးတိုးပေးလို့ရတယ်ဖြောက်ခြင်းတဲ့အခါမှာကျွန်တော်တို့ short ချလိုက်လို့ရပါတယ်ကျွန်တော်ဒီမှာဆိုရင်နည်းနည်းလေးတင်ကြည့်လိုက်မယ်ဒီလောက်ပေါ့အဲ့တော့ကျွန်တော်တို့ဒီကောင်ပုံမှန် short ချလိုက်ရင်ဒီမှာရှိတဲ့နေရာတွေမမြင်ရတော့အဲ့တော့ share တို့နည်းနည်းလေးတင်ကြည့်လိုက်မယ်ဆိုတော့ဒီလောက်ဆိုကြည့်ကောင်းသွားပြီအဲ့တော့ share တို့တင်တဲ့အခါမှာဘာဖြစ်နိုင်လဲဆိုတော့ပုံမှန် noise လို့ခေါ်တဲ့အဆက်ပြောက်တွေအများကြီးပဲထားနိုင်တယ်ဆိုတော့အရန်မတင်ပါနဲ့ကြည့်ကောင်းလားဆိုအဆင်ပြေပါပြီအဲ့တော့ကိုကဓာတ်ပုံတစ်ပုံရိုက်လိုက်တယ်အဲ့မှာဟိုမှောင်နေတဲ့နေရာတွေရှိမယ်ကိုကလူတယောက်ကိုရိုက်လိုက်တယ်ဆိုလို့ရှိရင်ဓာတ်ပုံရိုက်လိုက်တယ်ဆိုရင်လူရဲ့နောက်မှာရှိတဲ့တခြားမှောင်နေတဲ့နေရာလေးတွေရှိမယ်အဲ့ဒါကကျွန်တော်တို့အဲ့မှောင်နေတဲ့နေရာလေးတွေကအချက်လက်လေးတွေနေရာလေးတွေကိုနည်းနည်းအဲ့အမှောင်ထဲမှာရှိနေတဲ့ဟာလေးတွေကိုကပြန်ပြီးတော့နည်းနည်းပေါ်ခြင်းနဲ့ဆိုလို့ရှိရင် share ကိုတင်ပေးရပါတယ်အဲ့တော့ share ကိုလုံးဝတားကြီးမတင်နဲ့နော်တားကြီးတင်ဆွမ်းလာပြောသလို noise လို့ခေါ်တဲ့အဆက်ပြောက်လေးတွေပုံမှာအများကြီးပေါ်နေပုံကမကောင်းတော့ဘူးကြည့်လို့အဆင်မပြေတော့ပါဘူးဆိုတော့အဲ့တော့ပုံတစ်ပုံမှာအရေးကြနေတဲ့နေရာထဲမှာရှိတဲ့အရာတွေကိုဖော်ခြင်းတဲ့အခါမှာ share ကိုတိုး short လုပ်လို့ရပါတယ်ဟုတ်ပြီနော်နောက်တစ်ခုက white လည်းအလင်းပါပဲအဲ့တော့ white ကဒီပုံတစ်ပုံမှာအလင်းကြနေနေရအဖြူတွေပေါ့နော်အဓိကတော့အဖြူတွေကိုအဓိကကျွန်တော်တို့တိုး short အလင်းတိုးတာတို့ short တာလုပ်တဲ့အခါမှာသုံးပါတယ်အဲ့ကျွန်တော် white ကိုနည်းနည်းတိုးကြည့်လိုက်မယ်ဘာဖြစ်သွားလဲဆိုတော့ပုံရဲ့အဖြူရှိတဲ့နေရာနဲ့ပို့ပြီးတော့လင်းသွားတာကိုတွေ့ရလိမ့်မယ်ကျွန်တော် white ကိုနည်းနည်းချကြည့်မယ်ဒါလို့ဆိုရင်တိုင်းလဲချလို့တော့မရဘူးပေါ့နော်ဒီလောက်ဆိုလို့ရှိရင်ပုံကကြည့်ကောင်းသွားပြီအဲ့တော့ highlight နဲ့ white နဲ့ကတတွဲတည်းပါဟုတ်ပြီနော်ပြီးရင် shadow နဲ့ black နဲ့ကတတွဲတည်းပါဟုတ်ပြီနော် shadow ကအရေးကြတဲ့နေရာပြီးရင် black ကကြတော့ပုံပေါ်မှာရှိတဲ့အမဲအောင်ရှိတဲ့နေရာတွေပေါ့အရေးလို့လည်းပြောလို့ရပါတယ်အဲ့နေရာတွေကိုကျွန်တော်တို့အတင်း short လုပ်တဲ့အခါမှာသုံးပါတယ်အဲ့တော့နှစ်ခုတွဲသုံးပေးရမယ်ကျွန်တော်တို့ shadow တင်လိုက်လို့ပုံရဲ့အမှောင်ထဲမှာရှိတဲ့အရာတွေမပေါ်သေးဘူးဆိုရင်ကျွန်တော် black ကိုနည်းနည်းလေးထပ်ကစားပေးရပါတယ်ဟုတ်ပြီနော် okay အဲ့တော့ဒီလောက်ဆိုကြည့်ကောင်းသွားပြီဆောင်းဒီနေရာမှာမှောင်းတယ်နော်အခုနည်းနည်းမြင်ရတော့ပြီအဲ့တော့မြင်ရရုံလောက်ဆိုအဆင်ပြေပါတယ်ဟုတ်ပြီနော်
ဒါဆိုရင်ရလာမှထင်ပါတယ် clarity ကကျတော့ပုံတစ်ပုံမှာကျွန်တော်တို့တစ်ခါကျရင်ကိုရိုက်လိုက်တဲ့ဓာတ်ပုံကလုံးဝလူကိုရိုက်လိုက်လို့ရှိရင်လူပုံရဲ့ဒီမျက်လုံးတို့ပြီးနှာခေါင်းတို့ပါးစပ်တို့ကကြီးကြီးလင်းလင်းပြည့်ပြည့်သားသားမရှိတဲ့အခါမျိုးဆိုရင် clarity ကိုကျွန်တော်တို့တင်ပေးရတယ်တင်လိုက်ရင်ပုံကကြီးကြီးလေးလေးပို့ပြီးတော့ဖြစ်သွားတယ် clarity short ချလိုက်ရင်ပုံကဖွက်တဲ့ကြီးဖြစ်သွားမှာဒီလိုကြီးဖြစ်သွားမှာဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ contrast တိုးလိုက်လို့ပုံကကြီးကြီးလေးလေးမဖြစ်သေးဘူးဆိုရင် clarity ကိုတိုးလို့ရတယ်ဒါပေမဲ့ clarity ကအမြဲတမ်း3နဲ့2 step မှာတော့မပါဘူးဒါပေမဲ့ကိုရတဲ့ပုံကပြတ်သားမှုလုံးဝမရှိတဲ့အခါမျိုးမှာကျွန်တော်တို့အကုန်လုံးကစားပေးရတယ်အဲ့ဒီအခါမှာ clarity ကိုသုံးကြပါတယ်ဆိုတော့ကျွန်တော်ဒီကောင်းလေးနည်းနည်းလေးထပ်တင်လိုက်ပုံကအတိုင်းမငြင်းငြင်းကြီးဖြစ်သွားမှာဆိုတော့နည်းနည်းကြည့်အောင်လားပေါ့20ပတ်ဝန်းကျင်ပေါ့နော်20အောက်ကျွန်တော်သုံးလို့ရတယ်ဆိုတော့ဒီမှာကျွန်တော်တန်းထားလိုက်ဒါဆိုရင်ပုံကတော်တော်လေးကြည့်ကောင်းသွားပြီနော်အဲ့တော့ vibrance ကကျတော့အယောင်လေးရဲ့တောက်ပမှုလုံးပေါ့နော်တောက်ပပို့ပြီးတော့တောက်ပသွားအောင်ပို့ပြီးတော့အယောင်ရော့သွားလုပ်တဲ့အခါမှာသုံးတယ်ကျွန်တော်ရှေ့မှာလည်းပြောခဲ့တယ်အယောင်လေးရဲ့ပြင်းအားပေါ့အဲ့တော့ vibrance နဲ့ saturation ကသဘောတရားချင်းအတူတူပဲ vibrance ကပြပြလေးပဲသွားတယ် saturation ကနည်းနည်းတိုးတာနဲ့သူကအယောင်တွေဓာတ်ကြီးတောက်သွားမှာ short လို့ရှင်လည်းအယောင်တွေဓာတ်ကြီးရော့သွားမှာဆိုတော့ vibrance နဲ့ saturation ကသဘောတရားအတူတူပဲကိုကြိုက်တာသုံးလို့ရတယ်အဲ့တော့ vibrance ကျွန်တော်ဒီမှာနည်းနည်းတင်ကြည့်မယ်ဘာလို့လဲဆိုတော့မျက်ခင်းအယောင်လို့ပန်းအောင်လို့နည်းနည်းမှိန်နေတယ်လို့ခံစားရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ vibrance ကိုနည်းနည်းတင်ကြည့်မယ် vibrance မတင်ကြည့်ဘူးဆိုလည်းရတယ် saturation ကစားမယ်ဆိုလည်းရတယ်ကျွန်တော် saturation ကစားပြမယ်နော်အဲ့တော့အရင်တိုးစရာမလိုဘူးကျွန်တော်တို့ပုံလေးကိုနည်းနည်းလေးအယောင်လေးတောက်ချင်တဲ့အတွက် saturation နည်းနည်းကစားကြည့်မယ်ဆိုတော့ဒီကောင်လေးနည်းနည်းတင်ကြည့်မယ်ဒါအိုက်တို့ရင်တော့ပုံကြီးကစိမ့်စိမ့်ဆွဆွကြီးနဲ့ပုံကြီးပြတ်သွားမှာပါနော်ဒါဆိုရင်ကျွန်တော်တို့ဒီပုံလေးကတော်တော်လေးကြည့်ကောင်းသွားပါပြီဆိုတော့ saturation နည်းနည်းလေးထပ်တင်ကြည့်မယ်10လောက်ပေါ့နော်10လောက်ဆိုတော်တော်ကောင်းသွားပြီဆိုတော့ကိုယ့်ရဲ့ monitor ကကျွန်တော်တို့အယောင်မှန်မှန်လို့ရှိရင်ဒီ monitor မှာကိုကပြင်လိုက်တာအဆင်ပြေတယ်ဆိုပေမဲ့ Facebook တင်တဲ့အခါမျိုးဖုန်းထဲမှာပြန်ကြည့်တဲ့အခါမျိုးမှာကျွန်တော်တို့ပုံကြီးကမှောင်သွားတာလို့လင်းသွားတာမျိုးဖြစ်တတ်တယ်အဓိကတော့ monitor ကလာမှန်မှန်တာကြောင့်ပေါ့နော်ဟုတ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ basis setting ထဲမှာပြင်ရမယ့်ဟာလေးတွေအကြောင်းသိလောက်ပြီလို့ထင်ပါတယ်ရှေ့မှာလည်းကျွန်တော်ဒါတွေပါခဲ့ပါတယ်နော် image adjustment တွေက setting တွေပါပဲအဲ့တော့ကျွန်တော်တို့ဒီပုံလေးကကျွန်တော်တို့နေသားတဲ့အချိန်မှာရိုက်ထားတာဖြစ်ပုံများတယ်ဆိုတော့ကိုကအပူပိုင်းသွားခြင်း temperature ကိုတိုးလိုက်လို့ရတယ်အေးပိုင်းသွားခြင်း temperature ကိုအပြာပိုင်းကိုသွားလိုက်လို့ရတယ်ပေါ့နော်အဲ့တော့အပူပိုင်းသွားခြင်းအပူပိုင်းကိုသွားဒါကြီးလည်းပူစရာတော့မလိုပေါ့ပြပြလေးပေါ့ဒါတော့ဆိုအဆင်ပြေတယ်နော်ဒါတော့ကိုစိတ်ကြိုက်ပြင်လို့ရပါတယ်နော်အဲဆိုမပြင်ခင်နဲ့ပြင်ပြီးကျွန်တော်ပြပေးမယ်ဒါမပြင်ခင်ဒါလေးရပြင်ပြီးဘယ်လောက်လာလဲအဲ့တော့ကျွန်တော်တို့ basic menu တွေကကျွန်တော်တို့အခုလို setting လေးတွေကိုချိန်တက်အောင်လုပ်ပါဘယ်နေရာမှာဘာချိန်ရမယ်ဆိုတာမျိုးမရှိဘူးအဲ့တော့စမ်းပြင်နေမှာသိလာပါလိမ့်မယ်ဟုတ်ပြီနော်ကျွန်တော် retention ပိုင်းနေနဲ့လေ့လာနေတယ်အဲ့ retention ပိုင်းတကယ်လို့ကျွန်တော်ကျွမ်းပါပြီဆိုလို့ရှိရင်လည်းကျွန်တော်သင်တန်းဖွင့်ပေးပါမယ်ကျွန်တော်ကကျွန်တော်မကျွမ်းကျင်တဲ့အပိုင်းကိုသင်တန်းတန်းဖွင့်လို့တော့ရတယ်သို့တော့ကိုယ့်တက်လေတိတ်နားမလဲတာမျိုးရှိရင်ကိုယ့်တပည့်ပြန်မေးတဲ့အခါမှာအဆင်မပြေတာမျိုးဖြစ်တတ်တယ်ပေါ့နော်အဲ့အတွက်ကြောင့်ကျွန်တော်အခုဓာတ်ပုံ line တွေတော်တော်လေးလေ့လာနေတယ်အဲ့တော့အခုပိုင်းကတော့ကျွန်တော်လုပ်ငန်းပိုင်းပေါ့နော်ဓာတ်ပုံ line တည်တတ်မဟုတ်သေးဘူးအဲ့တော့ဓာတ်ပုံ line ကိုကကင်မရာမန်ပိုင်းသွားမယ်ပြီးတော့ဓာတ်ပုံတွေကိုရိုက်မယ်ပြင်မယ်ဆိုလို့ရှိရင် retention ပိုင်းတော်တော်ကောင်းမှရမယ်ဆိုတော့ဓာတ်ပုံရိုက်တဲ့ဟာနဲ့အဲ retention ပိုင်းတွေကတွဲနေတယ်ပေါ့ဆိုတော့ကျွန်တော်ကအဲ့ဘိုင်ကိုအခုတော်တော်လေးလေ့လာနေတယ် retention ဘိုင်းကျွန်တော်အဓိကဦးစားပြီးလေ့လာနေတယ်ပေါ့နော်ကင်မရာဘိုင်းလည်းပါတယ်အဲ့တော့ကျွန်တော် retention ဘိုင်းတခြားရသွားရင်အဲ့အလင်းမောင်ချိန်နဲ့အပိုင်းလို့ဒီအဆင့်မြင့်ဘိုင်းတွေပေါ့နော်အဲ့ဒါတွေကိုကျွန်တော်တီးသက် course တစ်ခုထုတ်ပြီးတော့သင်ပေးပါမယ်အဲ့တော့ဒီထဲမှာကျွန်တော်ပြပြတဲ့အရာလေးတွေကိုအနေနဲ့တခြား setting လဲရတယ်တခြားလေးလဲကိုအမြင်လေးနဲ့ချိန်တက်နေဆိုရင်တော့မှတော်တော်လေးအဆင်ပြေနေပါပြီဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီ basic step out တွေကကျွန်တော်ဒီ setting လေးတွေအရေးကြီးပါတယ်ပုံတစ်ပုံပြင်တိုင်းမှာဒီအခြေခံအလင်းမောင်အယောင်တွေဒါတွေအလင်းမောင်ပေါ့နော်ဒီကပြောရမှာပေါ့အဲ့တော့အလင်းမောင်တွေအယောင်တွေကိုအတိုး short လုပ်တဲ့အခါမှာဒီ basic ထဲမှာရှိတဲ့ဒီ setting လေးတွေကသုံးရမှာပါကိုအနေနဲ့ manual မပြင်တတ်သေးဘူးဆိုလို့ရှိရင်ကျွန်တော်တို့ auto နှိပ်ပြီးတော့ပြင်မှာပြင်အလင်းမောင်ကစားပေးပါအဲ့ဒါဆိုရင်တော်တော်အဆင်ပြေနေပါပြီဟုတ်ပြီနော်အဲ့ဒါဆိုရင်ဒီကောင်လေးတွေစမ်းကြည့်ပါမရတာရှင်ပြောပါနော်အရင်ဆုံးဒါလေးကိုစမ်းကြည့်လိုက်ပါအောင်နော်ကြိုက်ပြီဆိုရင်ကျွန်တော် okay နှိပ်လို့ရမှာနော်ဒါဆိုရင် Photoshop တွေကိုပို့သွားပါလိမ့်မယ်